là khám nhà channel thì nếu nhà với xem ra bị mẹ trong nhà lý cả Kali Linux là thao nó sẽ đem mà cho nó rồi MyanmarFont tông nhà đó xem mà bị đấy tụi đấy Myanmar keyboard Myanmar typing giải đồ giáo thế nên đi lưu cho nó nhà với bị tao mà phải bảo đấy ok đi font lên mà sát tiền cái mà cho nó về đi channel đi mà cho nó nhà upload လုပ်ပြီးတော့မှာဖြစ်ပါတယ်ဆိုတော့ကျွန်တော် channel လေးကို subscribe မလုပ်ရသေးဘူးဆိုရင်လည်း subscribe လေးလုပ်ခဲ့ပေးဖို့ကျွန်တော်တောင်းဆိုပါရစေ subscribe လေးလုပ်ပြီးကျွန်တော်ရဲ့ channel လေးကိုအားပေးကြပါအောင်လို့ကျွန်တော်တောင်းဆိုပါတယ်အဲ့ဆိုရင်ကျွန်တော်တို့အစီအစဉ်လေးစလိုက်အောင်အစီအစဉ်လေးစအောင်ဆို Firefox နဲ့ကိုသွားမယ် bit.ly/say W G Y so G for Kali ပေါ့နော် so G for Kali ဆိုရဲဒီစာလေးပေါ့နော်ဒီ link လေးကိုကျွန်တော်တို့ title bar မှာရိုက်ပြီးတော့ enter ကိုခောက်လိုက်ပါ okay enter ကိုခောက်လိုက်တာနဲ့ကျွန်တော်တို့တွေကြာလာမှာဖြစ်ပါတယ် download ဆိုတဲ့ button လေးကို download ကိုနှိပ်လိုက်ပါOkay download ကိုနှိပ်ပြီးကျွန်တော်တို့ဒီမှာ save လိုက်ပါတော့เนาะ save ပြီးပြီဆိုတာနဲ့ကျွန်တော်တို့တွေထွက်လိုက်ပါရပါပြီ Okay file နဲ့ကိုသွားမယ်အရင်ဆရာကြာရင်တော့ terminal ကနေပြီး zip ဖြီးသွားလို့ရတယ်ပေါ့เนาะကျွန်တော်တော့ဒီ beginner တွေအတွက်ပဲရည်ညွှန်းတာဖြစ်တဲ့အတွက် file နဲ့ကိုသွားမယ် GUI နဲ့ပဲလုပ်ပြသွားမှာဖြစ်ပါတယ် file နဲ့ကိုသွားပြီးကျွန်တော်တို့ download ထဲကိုသွားမယ်ပေါ့เนาะdownload ထဲမှာကျွန်တော်တို့ download ဆွဲထားတယ်ဘာမှ keyboard tk ဆိုတဲ့ဟာလေးကိုကျွန်တော်တို့ right click ခောက်ပြီးတော့ extract here ဆိုပြီး extract ဖြီးလိုက်မယ် okay extract ဖြီးပြီးဒီဘက်မှာပြည်ကျလာတဲ့ file လေးကိုထပ်ဖွင့်လိုက်မယ်ဗျဒီ file လေးဖွင့်ပြီးပြီဆိုတာနဲ့ကျွန်တော်တို့ right click ခောက်ပြီးတော့ open and terminal here ဆိုတာကိုနှိပ်လိုက်ပါ okay ဒါဒီမှာဆိုရင်ကျွန်တော်တို့ dollar sign လေးနဲ့ပေါ့နော်ဒီ dollar sign လေးကဘာလဲဆိုတော့ root account ကိုသားမပြုဘူးဗျ sub account လေးကိုကိုစားပြုတယ်ဆိုတော့ကျွန်တော်တို့ root account ကိုသားပြုဖို့အတွက် sudo root account ကိုရောက်နေမှာကျွန်တော်တို့ဘယ် account နဲ့ပဲသုံးမြန်မာဖုန်းရမှာပေါ့နော် sudo su ပေါ့နော် sudo su ဆိုပြီးတော့ကျွန်တော်တို့နှိပ်လိုက်ပါ sudo su ဆိုနေရင်ကျွန်တော်တို့ဒီမှာကျွန်တော် account ဒီကျွန်တော်ရဲ့ login ဝင်တဲ့ account ဒီ4 net ဖြစ်ပါတယ်ဆိုတော့အဲ့ဒီ4 net ဆိုတဲ့ account ရဲ့ password ရိုက်မယ် enter ခောက်လိုက်ပါ okay ဒါဆိုရင် root account တွေကိုရောက်ပြီပေါ့နော် dollar sign လေးနဲ့ root account တွေကိုရောက်ပြီဆိုတာနဲ့ကျွန်တော်တို့ ls ကိုခောက်ကြည့်မယ် ls ဆိုပြီးရှာကြည့်လိုက်ရင်ဒီမှာဘာမှ keyboard ဆိုတဲ့ဟာပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့ copy ကူးမယ် okay ဒီမှာ .py နဲ့စုံနေတယ် py နဲ့စုံတာ python ဖြစ်တဲ့အတွက်ကျွန်တော်တို့ python နဲ့ရေးထားတယ်လို့ဆိုတော့ကျွန်တော်တို့ဒီဟာကို copy ကူးမယ်ကူးပြီးတော့ဒီအောက်မှာ py thon python ဆိုပြီးတော့ကျွန်တော်တို့ရေးရှေ့မှာရေးပြီးတော့ page ချလိုက်မယ်နောက်မှာ page ချပြီးကျွန်တော်တို့ enter ခောက်လိုက်မယ် enter ခောက်လိုက်တဲ့အချိန်မှာဒီမှာ down links of the file folder name ဆိုတော့ဒီမှာကျွန်တော်တို့မြန်မာ3ကိုခုကျွန်တော်တို့ကြိုက်မယ်မြန်မာ3ကို install လုပ်မယ်ဇော်ကြီးရေးတတ်တဲ့သူကဇော်ကြီးပေါ့နော်ကျွန်တော်မြန်မာ3ကို install လုပ်ဖို့အတွက်မြန်မာ3ကိုရွှေ့ပြီးတော့ enter ခောက်လိုက်မယ်ခောက်ပြီးတော့ yes ကိုပေးလိုက်မယ် y ရေးလိုက်မယ်နောက်တစ်ခုကဒီမှာ i ဆိုလို့ရှိရင် install r ဆိုရင်ရှိပြီးသား package ကို remove h ဆိုရင်layoutပေါ့နော်အဲ့တော့ကျွန်တော်တို့ကခုမှ install လုပ်မှာဖြစ်တဲ့အတွက် i ကိုနှိပ်ပြီးတော့ enter ခောက်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ package တွေကို install လုပ်ပြီးသွားပါပြီမြန်မာ keyboard မြန်မာ font ဒီမြန်မာ typing ရိုက်လို့ရအောင်ဖြစ်သွားပြီဖြစ်ပါတယ် okay အဲ့ဆိုဘာထူးခြားသွားလဲဆိုစောစောတုန်းကမြန်မာ font မပေါ်တဲ့နေရာတွေမှာကျွန်တော်တို့ဒီမှာမြန်မာ font မပေါ်သေးဘူးပေါ့နော်ဒါလေးဒီမှာမြန်မာနဲ့ရေးထားမြန်မာ font မပေါ်သေးဘူး okay အဲ့ဆိုတော့ install ပြီးသွားပြီဆိုတော့ကျွန်တော်တို့ Q နှိပ်ပြီးတော့ quiet ဆိုပြီးတော့ထွက်လိုက်မယ်ပေါ့နော် exit နဲ့ထွက်လိုက်မယ်ထွက်ပြီဆိုကျွန်တော်တို့ဒါဆိုရင်ပြီးပြီလားမပြီးသေးပါဘူး
ဘာလုပ်အောင်လဲဆိုတော့ main menu ကိုသွားမယ် main menu ကိုသွားပြီးတော့ကျွန်တော်တို့ KUI BO ရဒီ keyboard ဆိုတာကိုတစ်ချက်နှိပ်မယ်နှိပ်ပြီးတော့ layout ထဲမှာထည့်ရမယ် okay ဒီနေရာမှာနှိပ်ပြီးတော့ layout ထည့်တော့ ADDS ဆိုတဲ့ဟာကိုနှိပ်လိုက်ပါနှိပ်ပြီးတော့ BUR လို့ရိုက်လိုက်ရင်ဘာမှဆိုတဲ့ဟာလေးပေါ်လာပါပြီအဲဘာမှဆိုတဲ့ဟာလေးနှိပ်ပြီးတော့ okay ပေးလိုက်ပါပေးပြီးရင်ကျွန်တော်တို့ဒီနေရာမှာကျွန်တော်တို့အလွယ်တကူရွှေ့လို့ရအောင်ပေါ့နော်ဒီထိတ်ကိုတက်ပြီးတော့ဟို font တွေရွေးမနေအောင်ကျွန်တော်တို့ဘာလုပ်လို့ရလဲဆိုတော့ဒီနေရာမှာကျွန်တော်ကတော့ window နဲ့ space နဲ့ရွေးခဲ့လိုက်မယ်တခါလေးရွေးခဲ့လိုက်မယ်ပေါ့နော်ဘာကြောင့်ဒီနေရာရွေးခဲ့လဲဆိုတော့ပြီးရင်နောက်တစ်ဆင့်ကြာဘာကြောင့်ဒီနေရာရွေးလဲဆိုတော့ဒီထိတ်မှာပေါ့နော် right click ခောက်လိုက်ရင်ကျွန်တော်တို့ဒီမှာ panel မှာ add new panel ဆိုတာကိုနှိပ်ပြီးတော့ဒီနေရာမှာ keyboard layout ပေါ့နော် keyboard layout ကိုနှိပ်ပြီးတော့ add add လို့နှိပ်လိုက်လို့ရှိရင်ဒီနေရာမှာဒါလေးပေါ့မြန်မာ font လေးနဲ့အဲ့အတွက်ဒီ keyboard layout ကအဲ့လိုကြီးသွားပြီးတော့ဒီလိုကြီးသွားပြီးနှိပ်ပြီးတော့ရွေးနေရတာမျိုးမဖြစ်အောင် shortcut key လေးနဲ့ဖြစ်အောင် window နဲ့ space နဲ့ကိုကျွန်တော်ရွေးခဲ့လိုက်တယ်ရွေးပြီးရင်ဒီမှာ use system default ဆိုတဲ့ကောင်နှိပ်ပြီးတော့ yes ကိုပေးလိုက်မယ် okay ဒါဆိုရင်ကျွန်တော်တို့ close လုပ်လိုက်လို့ရပြီနည်းနည်းလေးကျွန်တော်တို့ page ကို refresh ခေါ်ကြည့်လိုက်မယ် refresh ခေါ်လိုက်တဲ့အချိန်မှာဒီမှာမြန်မာ font လေးတွေပေါ်လာပြီပေါ့နော် font ညမတူတဲ့အတွက် okay ကျွန်တော်အဲ့ဒါဆိုရင်စာရိုက်ကြည့်မယ် okay ကျွန်တော်တို့ window နဲ့ space နဲ့ကိုနှိပ်လိုက်မယ်ထိပ်မှာ window နဲ့ space နဲ့နှိပ်လိုက်တော့ဒီမှာပြောင်းသွားတယ် okay မြန်မာဘာမှဆို okay မာ font လေးနဲ့မာတူရီထူမောင်ကျော်မောင်ကျော်အောင်ပေါ့နော်မောင်ကျော် okay အဲ့လိုမျိုးလေးတွေရိုက်လို့အဆင်ပြေသွားပြီမင်္ဂလာပါပေါ့နော် okay ဒါဆိုရင်မြန်မာ font ကိုရသွားပါပြီအားလုံးအဆင်ပြေမယ်လို့ကျွန်တော်မျှော်လင့်ပါတယ်အားလုံးအဆင်ပြေကြပါစေပျော်ရွှင်ချမ်းမြေ့ကြပါစေနောက်ထပ်ပြီးတောင်းဆိုပါရစေကျွန်တော်ရဲ့ channel လေးကိုလည်း subscribe လုပ်ခဲ့ပေးဖို့တောင်းဆိုပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ